နာမည်ကရွှေရီတော်တော်မှာအဲတော်တော်ရဲ့အသက်က20ဖြစ်ပြီပါပြီအဲတရက်ပိုင်းအမှုပညာလှူရှာမှုလေးတွေကပွဲလေးတက်ဖြစ်တယ်ဝက်ဒင်စီစဉ်ဆိုတော့ဒီဝက်ဒင်ကဏ္ဍလေးရိုက်ဖြစ်တယ်ပြီးတော့ကြောင်ရလေးရိုက်ဖို့ရှိရယ်ပါပီယုံနဲ့တူတယ်လို့ပြောရပုံမှာဒီတော်တော်ရဲ့တဲ့ပုံလေးပြီးတော့တချို့အင်တာဗျူးလေးကြည့်ပြီးတော့ပြောကြရပါတော့တော်တော်ကိုယ့်အကူတူရလို့မခံစားရပါဘူး။ဒါဆိုဘာဘီယုတ်ဆိုတာအရင် perfect ဖြစ်တာမျိုးလေတော်တော်မှအပြစ်နာစာတွေအနေကျတည်းအများကြီးရှိပါရဲ့။အဲ့တော့ကိုယ့်အကူတည်ပါရဲ့တော်တော်မတူပါဘူးလို့အဲတော်တော်နာမည်မှာဆိုရင်အဲတနှလုံးတော့ပါတော်တော်နာမည်ဆိုတော်တော်အမြဲရွတ်တယ်ပေါ့နော်အရွှေဤတုံတုံဆိုပြီးရပေါ့ရွှေဤတုံတုံအဲ့လိုကိုနာမည်ကိုတော့အသေးချလေးပြောင်းလို့တော်တော်အရင်တော့စကားမပြီးဘူးဒါပေမဲ့ခုနောက်ပိုင်းကိုလှုပ်ချင်တဲ့အလုံးနဲ့ဆိုတော့ကျတော့အများကြီးစူးစားတယ်စကားကိုပြောင်းလို့အမြဲလေးကြည့်ယူရပေါ့နော်အဓိကမပြီးရစကားကတော့အဒီတာနဲ့တာနဲ့ဟောတာနဲ့တာနဲ့ကဒါတော်တော်လေးကိုစူးစားပြီးတော့ဒါကိုယ့်အကိုစူးစမ်းပြီးတော့လုပ်ယူထားတာပေါ့နော်အဲငကူဗီဇာကတော့တာနဲ့တာနဲ့မပြီးပါဘူးဟုတ်အဲဟိုရက်ကဆိုရင် like ဒီလိုမျိုးအဲတေတော်သူတီအဲတုတ်တန်သူသွားတီသုံးအောက်ကဖာပြားရဖာပြားဖောင်းနဲ့ဖာဖောင်းအဲ့လိုမျိုးအမြန်နေရွတ်ရွတ်ဟိုင်းနေပေါ့နော်တကယ်ချင်းတွေကတွေ့ရင်စကြရဲဟိုတောင်ပေါ်ကရှင်လေးအဲ short ထလုပ်ပြီးတိုးရဲ short ကတိုးရှင်ရဲ short ရှိအဲ like အဲ့လိုမျိုးကိုယ့်ကိုစိတ်ကြီးအောင်လုံးနိုင်ဆုံးရာတော့ဘလို့ရာဖြစ်မလဲဆိုရင်ကိုအရန်အလင်းနဲ့ထားတယ်ကိုအရန်တံမိုးထားတဲ့အရာတွေကကိုစိတ်ညောလုံနိုင်ဆုံးလို့ပဲမြင်ပါရဲ့အဲစိတ်ညတဲ့ခါကျရင်အာတချင်လာထောင်တယ်အဲမုံနေလျှောက်စားဖြစ်တယ်ပြီးရင်မရရောက်အိတ်တယ်ခိုင်ကြရဲ့တငယ်ချင်းနဲ့ဟန်းနောက်လုတ်တယ်ခိုင်ကြလည်းအိမ်ထဲမှာပဲနေပြီးတော့လုံမုံနေစားပြီးတော့အခွေကြည့်အိပ်လိုက်တယ်ပရိသတ်တွေရရဲဆိုရင်မဲ့တော်တော်ကျိန်တတ်ပါရဲ့ဒါပေမဲ့အာတော်တော်အများကြီးစူးစမ်းရပါတော့ပရိသတ်တွေရရဲအနေနဲ့မြင်တာချက်ပရိသတ်တွေချစ်တဲ့အဲချစ်တဲ့သူတယောက်ဖြစ်အောင်တော်တော်စူးစမ်းမယ်လို့ပြောချင်ပါရှင်